COVID-19 ရောဂါကာကွယ်ရေးအတွက် M95 mask တစ်ခုစီကိုစံနာမဲလာပေးမယ်မဲဆန္ဒရှင်တိုင်းကိုဝင်ငှပေးသွားဖို့ရှိနေတယ်လို့အင်စင်မြို့နယ်ရွေးကောက်ပွဲကော်မရှင်တာဝန်ရှိသူကပြောဆိုပါတယ်မေစုကပေးပို့ထားတာပါခင်ဗျာ နိုဝင်ဘာ10ရက်နေ့မှာကျင်းပမယ့်ရွေးကောက်ပွဲအတွက်ကျန်းမာရေးပိုင်ဆိုင်ရာအကာအကွယ်တွေကိုတိုင်းဒေသကြီးနဲ့ခရိုင်မြို့နယ်တွေကရွေးကောက်ပွဲကော်မရှင်နေမှာကြိုတင်ပြင်ဆင်တာတွေရှိနေတယ်လို့ဆိုပါတယ်အဲ့လိုပြင်ဆင်တာတွေမှာစန္ဒမဲပေးမဲ့နေရာမဲယုံအတွင်ကျန်းမာရေးအထောက်ပံ့ပစ္စည်းတွေထားရှိတာစန္ဒမဲပေးမဲ့မဲယုံတွေမှာစောင့်ကြည့်မဲ့သူတွေကိုရောဂါကာကွယ်ရေးအထောက်ပံ
ော်ကတော့ဒီ less wave လေးနဲ့ basic wave လေးနဲ့အခု wave လေးလည်းခွဲထားတယ်သူကြည့်လို့ရတာရှိတယ်ဆိုတော့ဟိုဟာပြီးတယ်ခဏလေးလူပြည့်တဲ့မှာဆိုတော့လည်းဒီမှာမရှိမှလို့ပေါ့နော်ဟုတ်ဟုတ်ဒီ DVB လေး test ပြီးလေးသိရှိပြီးလေးအောင်ဆုံးပြီးလေးတော်ပြီးလေးအမြဲတမ်းရှိနေပေါ်တော့ best ပြီးလေးအဲ့ဒါတော့ M95 less ပြီးလေးအဲ့ဒါတော့ရှိတယ်ကျန်ရတဲ့အခုကနေဒီလိုမျိုးဆွဲရတယ်ဒီလိုပဲရောက်ရမှာဒီလိုချင်တာပေါ့နော်ဟုတ်ကဲ့ပြောရမှာမဲဆန္ဒရှင်ပြည်သူတွေကိုကိုဗစ် -19 ကာကွယ်ရေးအတွက် M95 မတ်တွေထောက်ပံ့ပေးရမှာမြို့နယ်တစ်ခုချင်းစီအလိုက်ပုံစံမျိုးမျိုးနဲ့ဝေငှကြတာလည်းဖြစ်ပါတယ်။နိုင်ငံတော်အနေနဲ့မဲဆန္ဒရှင်ပြည်သူတွေကိုကျန်းမာရေးထောက်ပံ့ပစ္စည်းအရေးအတွက်လိုက်သတ်မှတ်ပြီးပေးဝေကြပေမဲ့တပြေးညီရကြတာမျိုးဖြစ်မနေဘူးလို့သိရပါဗျာ။ဒါကမိသားစုတွေရှိတာမနေရဆိုရင်လည်းပြရမယ်ကပ်ပြားရေးပေါ့နော်။မဲကပေးမဲဟိုဝေငှမအောင်အောက်ဆရာမဲကပ်ပြားရေးပါဒါမနေရလာပေးတော့လေ။အမေကပေါ်ဝင်မှလည်းအဲ့လိုကပ်ပြားရေးလိုက်ပေးနေတာ။ဒါပေမဲ့ကျန်တဲ့ဒီ cash flow ဖြစ်ရှိလို့မမပါတော့ဘူး။ဒီရတယ်ပြီးတော့ဒါပေမဲ့ပေးပါမယ်လို့လည်းပေါ့နော်ဒီကက်တွေမှာပေးအောင်ပေါ့။ဘာမှမလုပ်ရရင်မရှိဘူး။အဲဒီကမှညံ့ညံ့တော့မရှိဘူးပေါ့နော်။မနေ့ကတော့တစ်ခါဆောင်ပြရမှာပေါ့။ဒါဆိုတော့လည်းပေါ့နော်အစိုးရကဆောင်ပြပေးထားရတယ်ဆိုရင်တော့ဒီ hari ကိုရောပေါ့နော်။ကျန်တဲ့ဒီနယ်ကျန်တဲ့ဘုံကမှရှိနေတယ်ဒါတကယ်ကြီးရောရပြည့်နေတယ်ဖြစ်နေ။ဒါဟိုဘောသူသူလည်းဟိုဖြစ်ပြနေတယ်ဆောင်ပြထားတယ်ဆိုတော့လည်းလို့ပြတာပေါ့နော်။ဒါဆိုရင်မဲရုံကိုဒီတိုင်းဟာကတော့ဒီဆက်ပါမယ်ဟာရမယ်ဆိုရင်ပေါ့ဖိတ်ချလိုက်တဲ့လည်းမဲပေးနိုင်တယ်ခါရရှိတယ်2020ပြည့်နှစ်ပါတီစုံဒီမိုကရေစီထွေထွေရွေးကောက်ပွဲဟာနိုဝင်ဘာလ10ရက်နေ့မှာ COVID-19 ရောဂါကာကွယ်ဖို့အတွက်ကျန်းမာရေးနဲ့အားစားဝန်ကြီးဌာနရဲ့ကျန်းမာရေးလက်ညွန့်ချက်တွေနဲ့အညီကျင်းပကြဖို့ကြေညာထားတာလည်းဖြစ်ပါတယ်။ကျွန်မမေစုပါ။